မင်္ဂလာပါကျွန်တော်ရန်ဒီဆန်လာပါကျွန်တော်ဆာဒီရွှေဦးတောင်းရဲ့ရှင်းမကားရွာလူတက်မှုဆိုရဲဝတ်ထုတို့လေးကိုဖပြခြင်းတော့ပါရှင်းမကားရွာလူတက်မှုအခန်းတစ်ကျွန်တော်ဒီအာဇာနည်အသိအမှု၌ဦးဆန်ရှာစုံတော်ပုံများကိုရေးသားဖော်ပြခဲ့စဉ်အခါကလူโซကြီးဦးမေဟန်သည်မကောင်းမှုပြုကျင့်သည့်နေရာ၌အပေမြားလောက်ဉာဏ်ပညာထက်မြက်၍ယင်အားလက်ရဖန်ဆီးနိုင်စေရန်ဦးဆန်ရှာကမြေမြလောက်ကြိုးပမ်းအားထုတ်ခဲ့ရသည်များကိုအခါခွင့်တင့်လျော်သည့်အခါရေးသားဖော်ပြရန်စံထားရှိခဲ့ပူသည်ဖြစ်ရာအောက်ပါဝတ္ထုမှာလူโซတို့၏ထိပ်သီးဖြစ်သောဦးမေဟန်နှင့်စုံတော်တို့၏ဘီရင်ဖြစ်သောဦးဆန်ရှာတို့၏ညံဆွမ်းခြင်းရှင်ပြိုင်ကြသောအဖြစ်ပြက်များဖြစ်လေသည်ဦးမေဟန်ဆိုသူမှာဖျားတီခြင်းကြောင်းဆောက်ခြင်းရေတွင်းရေကန်အမြောက်များတူးခြင်းမှဆောက်၍လူများတို့ချီးမွမ်းထောပနာပြုလုပ်အောင်အလှဒါနအမျိုးမျိုးတို့ကိုပေးကမ်းခဲ့ဖို့တဖြင့်ဖျားတာရကဦးမေဟန်ဟူသောအမည်နာမဖြင့်လူများတို့ရုတ်တေကန်ဆိုင်ခြင်းပြုကြရသောပုဂ္ဂိုလ်တဦးပင်ဖြစ်လေသည်ဦးမေဟန်သည်အင်္ဂလိပ်စာကိုကောင်းစွာတက်မြောက်သူဖြစ်၍အင်္ဂလိပ်အစိုးရလက်အောက်တွင်အမှုထမ်းရွက်သဖြင့်ကြစုံတစ်ခုသောပြစ်မှုကြောင့်ရှာတူမှရှော့ချခြင်းခံရပြီးနောက်ဝင်းကန်ဆရာကြီးတယောက်ဖြစ်ဖြင့်ဆေဝါမန်နီယာအင်းအိုင်ဂါထာတက်တူ၌အထူးသဖြင့်တက်ကျွမ်းသည်ဟုနာမည်သတင်းလဲကြီးခဲ့လာသည်ဖြစ်ရာယင်ဦးမေဟန်သည်အပြင်အပ၌လူချီးမွမ်းခံရလောက်အောင်အမှုရာအနေထိုင်တို့ဖြင့်ဂုံဒရက်ကြီးမအောင်ပြုလုပ်ခဲ့ညာတော်လဲစင်စစ်အပြင်မူကားရန်ကုန်မြို့ပေါ်၌ရှိရှိသမျှသောတခိုးဓမြကကြီးကိုက်အပေါင်းတို့၏ဦးစီးနာယကကြီးတယောက်ဖြစ်ပေ၏ဦးမေဟန်သည်အထက်တွင်ဖော်ပြခဲ့ပြည်သည့်အတိုင်းအလှဒါနအမျိုးမျိုးတို့ကိုပြုခဲ့သည့်ပြင်အစင်မပြတ်ဝတ်ဖြူစင်ကြယ်ကိုသာဝတ်ဆင်ခြင်းစိတ်ပရိကြီးတကုံးကိုလယ်ပင်၌ဆွဲထားခြင်းဝါတွင်ဝါပမရွေးရှစ်ရက်လပြည့်လကွယ်တို့၌ဥပုပ်တည်းစောင့်တည်ခြင်းအစရှိသောအမှုတို့ကိုလူအများမြင်လောက်အောင်ပြုလုပ်သည့်ဖြင့်တိတ်ခါတမာတိနှင့်ပြည့်စုံသောပုဂ္ဂိုလ်ကြီးတူဖြစ်သည်ဟုအိနီပါခြင်းတို့ကမှတ်ထင်ကြရသည်မှန်တော်လဲဆင်ဆဲနိုင်မှုကအကြီးအကျယ်တခိုးခိုးခြင်းဓမြတိုက်ခြင်းလူရက်ခြင်းအစရှိသောအမှုမျိုးဖြစ်ပေါ်သည့်အခါတိုင်းဦးမေဟန်အကြံပေးညံပေးအဖြစ်ဖြင့်ဝေစုအကြီးစားယူလေးရှိသောလူကြီးတယောက်ဖြစ်ပေ၏တို့ရတွင်ဦးမေဟန်သည်ယင်းအမှုမျိုးကိုကိုယ်တိုင်ပြုလုပ်မည်ဝေစွာလူစိုးတခိုးတို့သူ၏အိမ်သို့ဝင်ထွက်ကြသည်ကိုပင်မြည်သူတဦးတယောက်မြမြင်ဘူးသည်မရှိသည်ဖြင့်ညစဉ်မပြတ်ကြေးစီတဝေဝေဖြင့်အာယုံတက်သည့်တိုင်အောင်အမျှပေးဝေခြင်းမေတ္တာပို့ခြင်းအဆရှိသည်တို့ကိုသာလျှင်အတန်ကျေစွာဖြင့်ရွတ်ဖတ်တရေစေလျက်ရှိပေ၏တို့ရတွင်ခက်ခဲနှံနေသောတိုက်ခိုက်မှုခိုးဝှက်မှုလူရက်မှုတို့၌မူကားဦးမေဟန်သည်မိမိ၏အကြအမြင်ဗဟုသုတနှင့်ထိုးထွင်းဉာဏ်ကိုအသုံးပြုလျက်အကြံပေးညံပေးပြည့်ုံမြနဲ့ကိစ္စပြီးစီလျက်အတွက်ချငွေတို့ကိုသာလျင်ဝေစုအဖြစ်ဖြင့်တောင်းယူလေးရှိလေသည်လူစိုးတို့အနေနဲ့လဲမိမိတို့ရရှိကြသောငွေချီများကိုလျှို့ဝှက်ယူလဲမပြောဝင်ပုံရှောင်လဲမနေဝန်းကြချေအကြောင်းကိုဆိုသောထိုကဲ့သို့မိမိအားတစ္ဆာဖောက်သူတို့အပေါ်၌ဦးမေဟန်သည်အခြားသောလူစိုးတို့၏အကူအညီဖြင့်အသက်ဆုံးရှုံးအောင်စီရင်တတ်သောကြောင့်ဖြစ်ပေသည်အများသောလူတို့နှင့်တကွအစိုးရပလက်အရာရှိတို့သည်ယင်ဦးမေဟန်အားဂုံတေရှိလူကြီးလူကောင်းတယောက်ဖြစ်သည်ဟု၍မှတ်ထင်ကြတော်လဲဦးဆန်ရှာမှထိုသူ၏အကြောင်းကိုရိပ်မိသိရှိပြီးဖြစ်သောကြောင့်တခုသောကြောင့်၌ပိတ်မိစေရန်သာလျှင်ချောင်းမြောင်းလျက်ရှိခဲ့လေသည်ရှံဖန်ရခါခိုးဝှက်မှုတစ်ခုကို၎င်းတက်ခိုက်မှုတစ်ခုကို၎င်းလက်သက်များကိုဖမ်းမိသည့်အခါဤညံသည်ဦးမေဟန်၏ညံဖြစ်ကြောင်းကိုဦးဆန်ရှာအတက်သိခဲ့သည်မှန်တော်လေလူစိုးတို့သည်သူ၏အမိကိုထုတ်ဖော်ပြောကြားခြင်းမရှိသဖြင့်ဦးဆန်ရှာမှတိလျက်နှင့်ပင်ထင်ရှားအောင်မပြနိုင်သဖြင့်ချက်ကောင်းကိုသာစောင့်ဆိုင်လျက်ရှိနေခဲ့ရလေ၏ရင်းကဲ့သို့မိမိအားဦးဆန်ရှာကရေးမိသည့်အကြောင်းကိုဦးမေဟန်သည်ဉာဏ်ပညာထက်မြက်သူတယောက်ဖြစ်သည့်အတိုင်းသိရှိလေရကဦးဆန်ရှာနှင့်ရံဖန်ရံခါတွေ့ကြုံမိသည့်အခါတိုင်းဦးမေဟန်ကပြုံးရယ်လျက်တက်နိုင်ကင်ကြတာပေါ့ကိုဆန်ရှာရဲ့ခမည်းကလည်းစုံတော့ပြီးရဲ့ကျုပ်ကလည်းတခိုးပြီးရင်ပဘရင်ပေါ်မှာ
ဘယင်စင်ရမှအခွင့်လှကြမှာကိုကိုဆန်ရှားရဲ့စသဖြင့်လောင်ပြောင်ကပြောဆိုခဲ့ဘူးလေ။ဦးဆန်ရှားသည်အမှုခင်းပေါ်ပေါက်သည့်အခါတို့၌မိမိနှင့်တိုက်ဆိုင်သမျှတို့ကိုလိုက်လံစုံထောက်သည့်အခါတလုံးသောမျက်စိဖြင့်သာလျှင်လိုက်လံစုံထောက်ခဲ့၍တလုံးသောမျက်စိသည်ဦးမင်းဟန်အားအစင်မပြတ်စောင့်ကြက်ကြည့်ရှုလျက်ရှိသည်ဟုဆိုထိုက်ပေသည်ဖြစ်ရာဦးမင်းဟန်သည်နှစ်လကျော်သုံးလခန့်မြရန်ကုန်မြို့ပေါ်တွင်ပျောက်ွယ်၍သွားသည့်ဖြစ်သောကြောင့်ဦးဆန်ရှားသည်ထိုသူ၏အကြောင်းကိုထောက်လန်းစုံစမ်းလျက်ရှိနေခဲ့လေ၏။တနည်းသာ၌ဦးမင်းဟန်သည်ကဝက်ကင်းရွာ၌ဖျားဒါရကဥတုပ်ပေါ်ဆိုသူကိုတတ်ပြီးလျင်ဥတုပ်ပေါ်အယောင်ဆောင်လျက်ဥတုပ်ပေါ်၏အမွေအနှစ်များကိုဆက်ခံသိမ့်ပိုက်လျက်ရှိကြောင်းနှင့်တရင်ရရှိလေ၏။ယင်ဥတုပ်ပေါ်ဆိုသူသည်အထက်မြမပြီးအေယာဝတီမြေ၏လက်ရာပကန်း၌တည်ရှိသောရှေးမကားရွာသာစာတိဖြစ်ရာငယ်စဉ်အခါကအတော်တန်စိုးမိုက်ခဲ့သောလူတယောက်ဖြစ်၍ဥစ္စာဒနာပြည့်စုံသောအမိအဖတို့၏နေအိမ်မှထွက်ခွာခဲ့ပြီးလျှင်အောက်ပြည်အောက်ရွာသို့လာရောက်နေထိုင်ခဲ့သောသူတယောက်ဖြစ်ပေသည်။ရင်းကဲ့သို့မိဘရက်ရွာမှတင်းရှောင်နေထိုင်ရခြင်း၏အကြောင်းမှာမိမိ၏ရက်ရွာတွင်ကာလာသာလူပြိုတယောက်အားရည်စားလူမှုနှင့်ပတ်သက်၍ဒေါသအလျောက်လက်ရောက်မှုကျူးလွန်မိသည်တွင်ထိုသူမှာတေမီမသိရှင်မီမသိခင်မော်တော်ပေါ်မှာရက်ရွာမှာထွက်ခွာ၍လာခဲ့ခြင်းဖြစ်လေသည်။ရိုင်းနှက်ခြင်းခံရသောသူသည်ဒဏ်ရာပျောက်ခြင်းသဖြင့်အသက်မဆုံးရှုံးသည့်အကြောင်းကိုသတင်းကြားသိရတော့လေ။မော်တော်ပေါ်သည်မိမိအားမချစ်ကြိုက်သည့်မိမထံမျက်နှာမပြလိုသည့်တကြောင်။မိမိနှကိုယ်သဘောမှာလည်းမိမိချက်မြုပ်ရာဌာနဟု၍ဆွဲလန်းခြင်းမရှိဘဲရောက်ရာရက်၌ပျော်ပိုက်တတ်သည့်လေတကြောင်ကြောင့်အထက်ရက်ရွာသို့ပြန်လည်သွားရောက်ခြင်းမရှိဘဲရင်ကဝက်ကင်းရွာ၌ပင်ဆက်လက်နေထိုင်ခဲ့လေ။နောက်ဆုံး၌မောင်တုပ်ဘောသည်ကဝက်ကင်းရွာ၌ပင်အိမ်တော်ကျလျက်စီးပွားဥစ္စာအတော်တန်ဖြစ်ထွန်း၍ဖယားဒါရကဥတုပ်ဘောဟူသောလူကြီးလူကောင်းတယောက်အဖြစ်သို့တိုင်ရောက်ခဲ့လျာရှေးမကားရွာ၌ရှိသောဆွေမျိုးညာတိအမေဖားတို့ထံသို့ရံဖန်ရံခါစာလောက်သာပေးပြီးလျင်လူကိုယ်တိုင်မူကားတစ်ခါတစ်ခေါက်မျှပင်တွားရောက်ဖူးသည်မရှိချေ။တနည်းသာ၌ဥတုပ်ဘောသည်ရှေးမကားရွာ၌အမိဖများတေဆုံးသဖြင့်ကျန်ရှိရသောလေယာချောင်းမြေအမွေနှင့်ပစ္စည်းအရရတို့ကိုဆက်ခံသိမ့်ပိုက်ရန်လာရောက်ပါမည်အကြောင်းနှင့်ဆွေမျိုးများထံမှစာရရှိသဖြင့်ဥတုပ်ပေါ်သည်နှစ်ပေါင်း20ကျော်30ခန့်မြတ်မတော်ရောက်ခဲ့ဘူးသောမိမိ၏ရက်ရွာသို့တွားရောက်ရန်ပြင်ဆင်လေ၏။ထို့အခါရင်းချောင်းများကိုဥမင်းဟန်သည်တစုံတစ်ခုသောနည်းဖြင့်သိရှိလျာကအလွန်တရာရဲဝံ့စွန့်စားသောအကြံတစ်ခုကိုပြူလေ။ဦးမေဟန်သည်အထက်မြမပြည်သို့ဥတုပ်ပေါ်လိုက်သွားသောယထာသစင်းနှင့်စီးနှင်းလိုက်ပါလာခဲ့လျာဤတွင်ဥတုပ်ပေါ်သည်မိမိရွာသို့မရောက်မီပျောက်ချင်းမလားပျောက်သွားခဲ့ပြီးမကြာမီဦးမေဟန်သည်ဥတုပ်ပေါ်အဖြစ်ဖြင့်အမွေအနှစ်များကိုဆက်ခံသိမ့်ပိုက်ခဲ့လေ။ဥတုပ်ပေါ်မှာသူ့ရဲ့ရွာသို့ပြန်လည်သွားရောက်ခြင်းမရှိသည်မှာနှစ်ပေါင်းများစွာကြာရှိခဲ့ပြီဖြစ်၍ယင်းအားမြင်မှုသူတို့မှကြီးကျင်သောအရွယ်သို့တိုင်ရောက်ပြီဖြစ်သည့်ပြင်ပလိယောဂါကလည်းအထူးသဖြင့်နှိပ်စက်သောကြေးရွာတစ်ခုဖြစ်လျာကအနှဲငယ်မြသာဆွေမျိုးညာတိတို့သာလျှင်ကြံရှိခဲ့လေ။ဦးမေဟန်သည်ရင်းချောင်းများကိုတင်ကူးသိရှိပြီးဖြစ်သည့်ပြင်အရွယ်မှာလည်းမတိမ်မရင်ပဲအလုံးအရက်အသားအရည်မှာလည်းများစွာမကွာခြားသည့်ဖြစ်သောကြောင့်ဥတုပ်ပေါ်အဖြစ်ဖြင့်ဟန်ဆောင်ရန်ရဲဝံ့စွာကြံစည်ခဲ့ခြင်းဖြစ်လေသည်။အလွန်တရာပါနှင့်ဖြက်လက်သောသူတို့ဖြစ်သည့်ပြင်သူတစ်ပါးကတခွန်းဟလိုက်လျင်ပြောမည့်စကားကိုဆယ်ကောမျှကြိုတင်သိမြင်နိုင်သောသူတစ်ယောက်ဖြစ်လျက ဦးမေဟန်သည်မိမိအားစစ်ဆေးမေးမြန်းသူအပေါင်းတို့အားအရေးအကဲနှင့်စကားအသွာလာကိုကြည့်၍တွက်လက်စွာဖြေဆိုနိုင်သောကြောင့်လူအလုံးတို့ကမကြမီတွင်တွင်မိမိပေါ်၌တင်ကာမကင်းဖြစ်သောစိတ်အလင်းမဖြစ်ပေါ်စေဘဲကျေနပ်လောက်အောင်ဖြေဆိုနိုင်ခဲ့လေ၏ဦးမေဟန်သည်ဦးတုပ်ပေါ်အဖြစ်ဖြင့်လက်ခံရရှိသောအမွေနှစ်တို့နှင့်ငွေသားတီးဟူသောပစ္စည်းအနှဲငယ်မျှသာလျင်ပါရှိ၍များစွာသောပစ္စည်းတို့မှာလေယာချောင်းမြေအိမ်ခြေယာချေအစရှိသည့်စင်ကမပစ္စည်းများဖြစ်လျာဦးမေဟန်၏အကြံမှာယင်းပစ္စည်းများကိုထုတ်ခွဲရောင်းချပြီးလျင်ရှေးမကားရွာမှထွက်ခွာခဲ့ရန်ဖြစ်လေသည်။တို့ရတွင်လေယာချောင်းမြေအစရှိသည့်ပစ္စည်းမျိုးတို့မှာအလျင်စလိုရောင်းလိုသည့်အခါ၌ပေါက်ရပေါက်ကဲနှုံးဖြင့်ရောင်းချရန်ခဲယင်းလှသည်ဖြစ်ရာအကယ်၍အစမတန်နေသောအဖို့နှုံးဖြင့်ရောင်းချခဲ့ပါလျင်လေမိမိပေါ်၌
တင်ကမကင်းဖြစ်စေဖို့အကြောင်းကိုစိုးရိမ်ရသေးသည့်ဖြစ်သောကြောင့်ဦးမင်းဟန်သည်နှစ်လကျော်သုံးလနီးပါးစောင့်ဆန်း၍ပစ္စည်းများကိုထုခွဲရောင်းချလျက်ရှိလေ၏။ရင်းကဲ့သို့ရှိနေစဉ်ကဝတ်ကင်းရွာ၌ဥတုပေါ်နှင့်တိကျွမ်းခဲ့ပူသောဥတာရဲ့အမည်ရှိမိတ်ဆွေတယောက်သည်ရှေးမကားရွာသို့ဥတုပေါ်ဆက်ရောက်သည်ဟုသတင်းကြားသဖြင့်ဥတုပေါ်နှင့်တွေ့ဆုံရန်နေအိမ်သို့လာရောက်လည်ပတ်လျာဥတာရဲ့သည်အိမ်တွင်သို့ရောက်၍ဦးမင်းဟန်နှင့်မင်းချင်းဆိုင်မိတဲ့နှင့်တပြိုင်နက်ဦးမင်းဟန်သည်မိမိ၏အလိန်ပေါ်ကျပြီတကားဟုသိရှိလျင်သိရှိခြင်းတသက်ပတ်လုံးမကောင်းသောနီးလန်း၌အသုံးချလာခဲ့သောမိမိ၏အလျင်မြန်ထက်မြက်သည့်ဉာဏ်ဖြင့်ဆင်ခြင်လိုက်ရာငါ၏အသက်တော်၎င်းထိုသူ၏အသက်တော်၎င်းတယောက်ယောက်ဖြုတ်ရမည်ဖြစ်သောကိစ္စပေတည်းဟုသိရှိလေ၏ဤကဲ့သို့ကိစ္စမျိုးပေါ်ပေါက်သည့်အခါတွင်ဦးမင်းဟန်သည်ဤကဲ့သို့ပြုလုပ်ရမည်ကိုဆုံးဖြတ်ရန်နှောက်နှေးကြံ့ကြာခြင်းမရှိသောသူတယောက်ဖြစ်လျာဥတာရဲကိုမြင်မြင်မြင်ချင်းညာလှမ်း၍ရှားမည်လူတယောက်မဟုတ်ကြောင်းကိုတိပြီးဖြစ်သည့်တိုင်မိမိကိုယ်ကိုဥတုပေါ်ဖြစ်သည်ဟု၍အလျင်းမပြောဘဲမိမိမှာဥတုပေါ်၏မိတ်ဆွေဧည့်သည်များဖြစ်ကြောင်းဥတုပေါ်မှလည်းအပြင်သို့ထွက်သွားသဖြင့်မကြာမီပြန်လာမည်ဖြစ်ကြောင်းနှင့်ပြောဆို၍နေရာထိုင်ခင်းများပေးလေ၏ဥတာရဲသည်ဦးမင်းဟန်ကိုမြင်စားအခါ၌ထိတ်လန့်၍သွားတော်လဲဦးမင်းဟန်ကဧည့်သည်ဖြစ်သည့်အကြောင်းကိုပြောပြသောအခါအံ့ဩခြင်းပျောက်ကင်း၍တင့်ဖြူပေါ်၌ထိုင်ကစောင့်ဆိုင်လျက်ရှိလေ၏ထိုအခါဦးမင်းဟန်သည်ဥပေတံမြင်နှင့်အခန်းတွင်သို့ဝင်သွား၍လေးလံခိုင်မာလာသောဇာဝီတုတ်ကြီးနှင့်နောက်မှရုတ်တရက်ဦးကောင်းကိုရိုက်လိုက်ရာဦးတာရဲမှတစ်ချက်မျှအော်ဟစ်ခြင်းညင်ညူခြင်းမပြုနိုင်ပေပွဲချင်းပြီးတေဆုံးသွားလေ၏အလောင်းကိုဖုံးပြီး၍သွေးဆက်များကိုတုတ်တင်ခြင်းလူကြီးတိတ်သည့်အခါ၌အလောင်းကိုမြစ်စိတ်သို့ဆောင်ခြင်းပြီးလျင်အုတ်ခဲဆွဲ၍မြစ်ထဲသို့ပြစ်ချခြင်းအဆရှိသည့်အလုံမျိုးတို့မှာဦးမင်းဟန်၌ပြုရဖန်များလှပြီးဖြစ်သောကြောင့်များစွာခဲရင်းလှသည်မဟုတ်ပေရင်းကဲ့သို့ဥတာရဲကိုအလောင်းနှင့်တကွဖျောက်ဖျက်ပြီးနောက်အချို့သောရွာသူရွာသားတို့ကဥတာရဲသည်ဥတုပ်ပေါ်အိမ်သို့အလဲသွားရောက်သည့်ညင်မှစ၍ပျောက်ချင်းမလားပျောက်ရည်သွားသည်ဟုပြောဆိုညားတော်လဲဦးမင်းဟန်သည်အကယ်၍ထွက်ပြေးတိမ်းရှောင်နေခဲ့ပါကမိမိတက်သည်ဟု၍အတက်ပင်ဆွဆွဲရန်ရှိသည်ဖြင့်လေယာချောင်းမြေတို့ကိုရောင်းချသည့်ကိစ္စမှလည်းမပြီးမြောက်သေးသည်ဖြစ်သောကြောင့်ထွက်ပြေးတိမ်းရှောင်ခြင်းမပြုဘဲမိမိအိမ်သို့ဦးတာရည်သည်မြေသည့်အခါကားမျှမလာရောက်ဖူးကြောင့်နှင့်တင်းမာစွာရင်းဆိုလျက်ရှိလေ၏ကျွန်တော်သည်မိတ်ဆွေဦးဆန်ရှာနှင့်ရန်ကုန်မြို့၌အတူတကွနေထိုင်ခဲ့ကြရမှာအလုံးမှအားလက်ခွင့်ယူ၍ကျွန်တော်ဤမိဘရက်ထံပြသောရွှေဘိုတောင်လက်မကြီးတုံရွာတွင်ခိတ္တနေထိုင်ခဲ့ရှိစဉ်ဦးဆန်ရှာသည်ကိစ္စတစ်ခုနှင့်မန္တလေးသို့ရောက်ခဲ့ရာတွင်ကျွန်တော်နေထိုင်ရာမကြီးတုံရွာသို့လည်းတညအိမ်များလာရောက်လေပတ်ခဲ့လေ၏ကျွန်တော်နေထိုင်ခဲ့ရှိသောအိမ်သည်ရွာ၏အပြင်၌တည်ရှိ၍ညချမ်းအခါ၌လှည့်ဖြင့်သွားလာသောခီးသည်တို့သည်အိမ်ရှိ၌ရှိသောတစ်ပင်ကြီးများအောင်၌လဲစခန်းချပြီးလျင်တောသူတောင်သားတို့ပါဝမိမိတို့ရက်ရွာ၌ပြပြသောတရင်အထူးဆန်းတို့ကိုတယောက်တစ်လက်မိဖို့အနည်း၌ဝိုင်းဖွဲ့ကပြောဆိုလေးရှိကြကုန်၏ထိုညနေ၌ကျွန်တော်နှင့်ဦးဆန်ရှာတို့သည်အိမ်မပြောနိုင်ကြသည့်ဖြစ်၍ဝန်းပြင်သို့ထွက်လာချပြီးလျင်မိဖို့၌လူပိုင်းကိုမြင်သည်နှင့်ဦးဆန်ရှာသည်မိမိမရောက်ဖူးသောရက်၌ဘ ഹു တုတ္တကိုရှာမီစုဆောင်းရန်ဝါသနာရှိသည့်အတိုင်းလက်ဖက်ရည်ဝိုင်းသို့ဝင်ပြီးလျင်ခရီးသည်တို့ပြောစကားများကိုဝင်ရောက်နားထောင်ကြလေ၏ထိုခါ၌တယောက်သောခရီးသည်သည်ရှေးမကားရွာ၌ဥတုပ်ပေါ်ဆိုသူ၏အကြောင်းကိုပြောဆိုလျက်ရှိရာယင်းဥတုပ်ပေါ်သည်ငယ်စဉ်တောင်ကြီးကအောက်ပြည်အောက်ရွာသို့ထွက်ခွာသွားရောက်ကြနှစ်ပေါင်း30ခန့်တွင်တစ်ခါတစ်ခေါက်မြလာရောက်ခြင်းမရှိပဲအိုမဲမဆွမ်းသူမိဘများတည်ဆုံးသည့်အခါမှလာရောက်၍အမွေးနှစ်များကိုဆက်ခံသိမ့်ပိုက်ကြောင်းအထက်သားပင်ဖြစ်တော်လဲအောင်မြို့ကြီးရွာ၌ကြီးပြင်းခဲ့ရ၍အိမ်တောင်ကျခဲ့သည့်ဖြစ်သောကြောင့်တာမယားထံပြန်ရန်အမွေအနှစ်ရသည့်လယ်မြေတို့ကိုထုခွဲရောင်းချလျက်ရှိကြောင်းထို့ပြင်ထူဆန်းသောအချင်းအရာတို့မှဥတာရဲ့အမိရှိမိမိတို့ရွာသားတယောက်မှဥတုပ်ပေါ်၏အိမ်သို့တညသောအခါ၌တွားရောက်လဲပတ်ရတွင်ပျောက်ချင်းမလှပျောက်ဆုံး၍တွားကြောင်းများဖြင့်ပြောဆိုလျက်ရှိလေ၏ဥဆန်ရှာမှပထမ၌ထိုသူပြောစကားများကိုအယုံမဆိုင်တစ်ချက်စိုက်တစ်ချက်နဲ့ခရီးသည်အသီးသီးတို့၏ရုပ်လက္ခဏာများကိုတယောက်စီအကဲခတ်လျက်ရှိရာလူတယောက်ပျောက်ဆုံးသည်ဟု
ရှားလိုက်ရသည်နိုင်မူအမဲလိုက်ခွေးသည်ယုံအနှံ့ရသောအခါ၌ရှေ့သို့တိုးကနောက်ဆုတ်ခါဖြင့်လူလာခက်လျက်ရှိနေပြီတကယ်သို့၎င်းဒုံမြင့်သည်တာပတ်ကွင်းကိုမြင်သောအခါ၌နရွက်စွင့်ကလဲထောင်ကဖြင့်ကနာမငိရှိနေပြီတကယ်သို့၎င်းဦးဆန်ရှားမှလည်းထိုင်းမှန်းပြင်းရှိသောအမူအရာတို့သည်တခဏချင်းတွင်ပျောက်ကင်းသွား၍ရင်းဤထက်မြက်ဆူးရှာသောမျက်လုံးတို့သည်အာယုံဆူးဆိုက်သည့်အခါ၌ဖြစ်ပေါ်မြဲတိုင်းမိဖို့ဤအလင်း၌အယောင်တပြက်ပြက်ထွက်လာခဲ့လေ။ထိုအခါဦးဆန်ရှားသည်စေးအိတ်မှစေးအနှိမ့်ငယ်ကိုယူ၍စေးရံ၌ထည့်ရင်းနေပါအောင်ဗျာ။ဦးတုပ်ဘောဆိုတဲ့လူကြီးရောက်လာတာဘလောက်ကြာပြီလဲ။နှစ်လခွဲသုံးလလောက်ရှိမှတ်ပါဗျာ။ဦးတုပ်ဘောလူပုံလူပန်းပြောစမ်းဗျာ။အသားညိုညိုမပိတ်မဝအရက်ခက်မြင့်မြင့်မျက်လုံးနဲ့နဲ့ပြူတယ်။အသက်ကောဗျာ။40ကျော်50ကျွန်းလောက်မှတ်တယ်။ नो နေပါအောင်ဗျ။ဦးတုဘောကသူ့ရွာသူမရောက်ကြ။အနှစ်20 30နေပါရှိပြီဆို။ဟုတ်ကဲ့။ဒါဖြင့်သူ့ကိုဘယ်သူမှတ်မိကြသလဲ။ငငယ်ကမြင်ဘူးတဲ့လူများတချို့တလေရှိကြသေးတာပေါ့ဗျ။ नो သူတို့ကဟုတ်တယ်တဲ့လား။တယောက်နှစ်ယောက်ကတော့စမ်းတက်ပြီးမေးမြန်းကြည့်ကြသေးရဲ့။မေးမြန်းကြည့်တော့လေရွာကအเจ้าကြီးကိုသူတွတ်တွတ်လပ်လပ်ပြန်ပြောနိုင်ဆိုပါလားဗျ။ဒါတဲ့ကျုပ်တခုမေးစမ်းပြစီဗျာခမဥတုဘောကိုတိတိချာချာကြည့်မိရလားကြည့်မိပါတော့ဗျာမလာဘူးတဲ့လူတယောက်ပေါ်လာတယ်ဆိုတော့တေဝါလုံးဝိုင်းပြီးကြည့်ကြတာပေါ့ဗျာနေပါဦးဒါဖြင့်စကားပြောတဲ့အခါမှာနှက်ခမ်းကိုမကြမကြရှာနဲ့ရက်တက်တယ်မဟုတ်လားဩဟုတ်တယ်ဗျို့မြင်မိတယ်ထိုကဦးဆန်ရှာကရုတ်တရက်အလွန်စိတ်အားထက်သန်လာတော့အမူအရာဖြင့်ရှိလိုက်တဲ့အခါမှာညာဘက်ကအထက်သွားမှာတတက်ကလေးပါတယ်မဟုတ်လားညင်မိမှတ်တဲ့ဗျို့နေအောင်ဗျပျောက်သွားတဲ့လူဟာဘသူဥတာရဲတဲ့ဗျအဲ့ဒီဥတာရဲဟာဥတုဘောရောက်စားကသူ့ဝင်သွားလေသလားမဟုတ်ဘူးဗျဥတုဘောရောက်တာက3လလောက်ရှိပြီသူ့လည်သွားတာတနေ့ကမှဒီလူကလာလည်နေကြလားမဟုတ်ဘူးဗျမိုးကုတ်ကိုကြောက်ဝဲတက်နေလို့အဲ့ဒီနေ့ကမှရွာပြန်ရောက်တယ်။အော်မိုးကုတ်ကကြောက်တွေကိုဝဲပြီးအောက်ပြီးအောက်ရွာလဲရောက်နေမှတ်တယ်။ဟုတ်ကဲ့ကြောက်ကုံရောကျွဲရောနွားရောအောက်ပြီးအောက်ရွာချပြီးရွာစင်လျှောက်ရောင်းတဲ့လူတယောက်ပေါ့ဗျာ။အောက်ပြီးဆင်းတဲ့အခါမှာတဝက်ကင်းရွာရောက်လို့ဥတုပေါ်နဲ့လဲတွေ့ခဲ့ဘူးတယ်ဟုတ်စလား။တွေ့ခဲ့ဘူးဆိုထင်ပါဗျာ။ဦးဆန်ရှားသည်ထိုင်ရမှရုတ်တရက်ထား၍ဂိုင်းကိုသိမ့်မောင်ဒီရွာထဲမှာလှဲကောင်းနွားကောင်းများမရှိဘူးလားဗျာဘာလုံးလို့လဲဗျာကျုပ်ရှေးမကားရွာကိုသွားခြင်းတယ်ရှေးမကားသွားခြင်းလို့ဆိုရင်မနဲ့စောစောရထားနဲ့ပေါက်ကံဘူးတော်ကိုလိုက်ပြီးပေါက်ကံကားမှလှဲနေသွားတာပေါ့ခမားပြောတယ်လို့သွားရင်ဘယ်ချိန်ရောက်မလဲမုံမတဲ့ခင်ရှေးမကားကိုရောက်ပါတယ်အခုဒီကတခါလဲလှဲနေသွားရင်ကောမိုးလေးတော့ရောက်မှာပေါ့။ gain စကားမများနဲ့လှဲတာရှာပြီးတော့ကိုသိမ့်မောင်တို့ခါကျွန်တော်ဒီဥဆန်ရှာရဲ့သဘောကိုတည်တည်ဖြစ်၍ညာရင်းချင်းလှဲရှာ၍ငှားပြီးလျင်ရှေးမကားရွာတော့ထွက်လာခဲ့ကြရာရခင်ကခီးသည်လဲကျွန်တော်တို့နဲ့အတူလိုက်ပါလာခဲ့လေ။အာယုံတက်အချိန်ခန့်၌ကျွန်တော်တို့ဒီရှေးမကားရွာနဲ့အတော်တန်နီးကပ်၍လာခဲ့ရာအာယုံတက်ခါနီးပေါက်လာတတ်သောဒေကလေးသည်တဖြူးဖြူးတက်ခတ်လျက်ရှိရာတဖြည်းဖြည်းပြင်း၍ပြင်း၍လာခဲ့ရာမိုးလင်းသည်ဖြင့်ရွာသို့ချင်းကပ်မိသည့်အခါမိုးတိမ်တို့သည်အထက်ကောင်းကင်၌စနေတောင်းအရမအင်္ဂါတောင်းအရသို့လျင်မြန်စွာဖြတ်တန်းပြေးလွှားလျက်လေကြီးကလေးသည်လည်းမုန်တိုင်းအဖြစ်သို့တိုင်ရောက်ခဲ့လေ၏ရွာတွင်သို့ဆက်ရောက်ကြသောအခါရွာသူရွာသားတို့သည်နက်နက်ဆော့ဆော့အချိန်၌လေမုန်တိုင်းဆင်လျက်ရှိနေသည်ဖြင့်အိမ်အမမထကြသေးပဲရှိနေကြသည်ဖြင့်အိမ်တို့မှတကားပိတ်လျက်လမ်းများပေါ်၌လည်းလျင်မြန်စွာရွေလျှောလှုပ်ရှားလျက်ရှိသောမြို့ဖုံကလေးများမှတပါအခြားလူသွားလူလာတို့မရှိခဲ့ကြ။ရွာတွင်သို့ရောက်လျင်ကျွန်တော်တို့သည်ဥတုဘော၏အိမ်သို့လှဲကိုမောင်းစေရာအခြားသောအိမ်များမှအိမ်တကားပိတ်လျက်ဥတုဘော၏အိမ်တစ်ခုထဲသာလျင်တကားပွင့်နေသည်ကိုတွေ့ရှိရလေ၏။ဥတုဘော၏အိမ်မှာမြစ်စိတ်နှင့်များစွာမဝေးကွာသည်ဖြစ်၍ကျွန်တော်တို့နှင့်အတူပါလာသောခီးတွေသည်
အိမ်တွင်းသို့ဝင်၍ဥတုပေါ်ရှိပါသလားဟုမေးမြန်းလျက်ကျွန်တော်နှင့်ဥဆန်ရှာတို့သည်မူအိမ်ရှိမှရက်လျက်ရှိစဉ်ဥဆန်ရှာသည်မြစ်စိတ်ဘက်သို့မျောကြည့်နေရမှရုတ်တရက်ကျွန်တော်၏လက်ကိုကင်ဆွဲခေါငယ်လျက်ကန္နာဘက်သို့လျင်မြန်စွာလျှောက်သွားလေ၏လှိမ့်စိမ့်နေမူကလူတစ်ယောက်သည်ပြာဤပြာရှိသောအမူအရာနှင့်တမန်ကြစင်းကိုရွက်တိုင်ထူလျက်ရှိရာကျွန်တော်တို့လာစီကိုမြင်သောအခါရှေးကထပ်ပင်တိုး၍အလျင်လိုသောအမူအရာနှင့်ရွက်ထူလျက်ရှိလေ၏လေသည်အဟုန်ပြင်းစွာတိုက်ခတ်လျက်ရှိသည်ဖြစ်သောကြောင့်မြစ်တစ်ပြင်လုံးလှိုင်းလုံးကြီးများသည်ဖွေးဖွေးဖြူလျက်ကံပါဆက်သို့လည်းစူညံစွာရိုက်ခတ်လျက်ရှိရာထို့သူသည်ရွက်တိုင်ကိုစိုက်ထူမိသည်နှင့်တပြိုင်နက်ရွာသည်ဆုတ်ပြက်၍ပါသွားတော်မူခဲ့သောပြင်းထန်စွာလှုပ်ရှားလျက်တမန်သည်လည်းပေ၌ချီထားသောကျိုးကိုပြက်စေတော်မူလားအဟုန်ပြင်းစွာယုံလျက်ရှိလေ၏ဦးဆန်ရှားသည်ထိုချင်းရာကိုမြင်သောအခါရေစိတ်သို့လျင်မြန်စွာပြေးဆင်းလာခဲ့လျာတမန်အနီးသို့ရောက်သည်နှင့်တပြိုင်နက်ထိုသူသည်တမန်၌ချီထားသောကျိုးကိုဓာနှင့်ခုတ်၍ဖြတ်လိုက်ရာတမန်သည်လုံမင်းစွာပြင်းထန်သောလေ၏အဟုန်ကြောင့်ရွက်ကျိုးကိုမျှတောင့်၍မရဘဲခိတ်ဖွင့်၍လွတ်လိုက်သောဒုံမြင့်ကဲ့သို့တဟုန်နဲ့ထိုး၍တက်သွားလေ၏ကျွန်တော်နှင့်ဦးဆန်ရှားတို့မှာထိုသူ၏အမူအရာကိုကမ်းမှငေးမောကကြည့်နေရကြရသည်ဖြစ်ရာထိုသူသည်ဦးဆန်ရှားရှိရာသို့လှည့်၍ပြောင်လောင်ရေမောပြေးလျင်ပဲ့မှထန်၍တမန်ကိုမြစ်၏အခြားတစ်ဖက်ကမ်းသို့ပဲ့ပေးသည်ဖြင့်တမန်ကလေးသည်မိမိထက်အစများစွာမြင့်မားထွားကြိုင်သောလှိုင်းလုံးကြီးများကိုဖြတ်ကျော်လျက်စာပုတ်မိရထ၏အဟုန်ဖြင့်မြစ်ကိုဖြတ်တန်းလျက်ရှိလေ၏လေသည်ပြင်းသက်သက်ပြင်း၍ပင်လာပြန်လေရကတမန်ကလေးသည်ဤလိုင်းမှထိုလိုင်းထိုလိုင်းမှဟိုလိုင်းစသည်ဖြင့်ဖြတ်တန်းကူးကျော်လျက်ရှိနေရာဤလိုင်းဘေးမှလွတ်လျင်ထိုလိုင်း၌နစ်လေအံထိုလိုင်းမှလွတ်ပြန်လျင်ဟိုလိုင်း၌မြုပ်လေအံစသည်ဖြင့်ထင်မြင်ရသည်ဖြစ်သောကြောင့်ဦးဆန်ရှားသည်ပင်လျင်အမှုကိစ္စကိုသတိမရဘဲထိုသူအတွက်စိုးရိမ်မကင်းသည့်အမူအရာနှင့်ရှိနေကလေးထိုချိန်၌ကမျက်စိတ်သို့လူအနေငယ်ရောက်လာကြသည်ဖြစ်၍မြက်ကန်း၌ဆွေယုံဝိုင်းဖွဲ့ကတမန်ကလေးကိုကြည့်ကြလျက်ဟဲတွားပြီဟဲ့ဟဲ့ဟဲ့နစ်ပြီဟဟဲ့ကံကောင်းလို့တေရောဟဲ့ဒီတခါအစာရှိသဖြင့်စူညံစွာဟဲ့အော်ပြောဆိုလျက်ရှိကြလေ၏လေသည်တဟုန်နဲ့ပြင်းထန်စွာတိုက်ရမှတစ်ချက်ချက်၌ဆောင်၍ဆောင်၍စတဲ့တဘိုးတိုးတက်ပြင်းထန်သောအရှိန်ဖြင့်တစ်ချက်တစ်ချက်တိုက်ခတ်လိုက်ပြန်ရာတစ်ချက်သောလေပြင်းမှာထန်လှသည်ဖြစ်သောကြောင့်တမန်ကလေးသည်ဆောင်းရီမှော့သွားရာကုန်းပေါ်မှလူများသည်ဟဲဟဲတွားပြီဟဒီတခါမှဟုတ်တညီတညာလေအော်ဟစ်လိုက်ကြလေထိုခါမှရင်းရွာသားတို့သည်တမန်ပေါ်၌ညီသူလိုက်ပါသွား၍ညီသူ၏တမန်ဖြစ်ကြောင်းကိုအသေးသေးထင်မြင်ချက်ပေးကြလေရာတယောက်သောသူကတမန်နှင့်ကူးသွားသောသူမှာအခြားသူမဟုတ်ဥတုပ်ပေါ်ဖြစ်ကြောင်းဥတုပ်ပေါ်မှာနနက်တိုင်းဆော့ဆော့ထား၍လမ်းလျှောက်တကြောင်းယနေ့မနက်၌လည်းကန်းသားတွင်လမ်းလျှောက်နေရမှဒီသည့်စိတ်ကူးနေမသိတံပန်နှင့်ရုတ်တရက်ကူးသွားကြောင်းများနှင့်ပြောဆိုကြလေ၏မြစ်လေ၌မူကားတံပန်ကို၎င်းတံပန်နှင့်လိုက်ပါသွားသောလူကို၎င်းအစနာမျှမမြင်ရဘဲလှိုင်းလုံးကြီးတို့၏ဖွေးဖွေးဖြူသောထိတ်များကိုသာလျှင်တွေ့မြင်ကြရလေ၏လေသည်လည်းအဟုန်ရုတ်ရော့ခြင်းမရှိဘဲပြင်းထန်စွာဆက်လက်တိုက်ခတ်လျက်လာပြန်ရာတစုံတစ်ယောက်သောသူမျှတွားရောက်ကဲဆဲခြင်းကမဝင်မဲကမ်းပေါ်မှ15မိနစ်ခန့်မြောက်ကျက်တံကြည့်ရှုကြပြီနော်ထိုလူစုသည်နေအိမ်တို့အသီးသီးပြန်သွားကြကုန်၏ကျွန်တော်တို့၏လှဲနှင့်အတူလိုက်ပါလာခဲ့သောခီးသည်လည်းဥတုပ်ပေါ်နှင့်မတွေ့သဖြင့်ကျွန်တော်တို့အားမိမိနေအိမ်တို့လိုက်ပါတဲကိုရန်ဖိတ်ကြားလျာဥဆန်ရှာမှာအီမှုနှင့်ပတ်သက်၍စိတ်မကျေနပ်သေးသည့်လက္ခဏာနှင့်ရှေးမကားရွာမှထွက်ခွာရန်ဆန္ဒမရှိဘဲထိုသူ၏အိမ်တို့ဝမ်းမြောက်ဝမ်းသာတဲခိုနေထိုင်ရန်လိုက်ပါသွားခဲ့လေ၏ဥဆန်ရှာသည်မိမိဤထုံးစံတိုင်းအမှုအကြောင်းနှင့်ဆက်လျင်း၍ကျွန်တော်နှင့်တိုင်ပင်ပြောဆိုခြင်းမပြုသေးဘဲနနက်စာစားတော့၍ပြည်သည်ဖြင့်လက်ဖက်ရည်ချမ်းဝိုင်း၍ထိုင်ကြသည့်အခါမှတမန်နှင့်ထွက်သွားတဲ့လူကိုနာမည်တော့ခမကြားဖို့မှာပေါ်ကိုသိမ့်မောင်းဥတုပေါ်ဆိုမဟုတ်လားဗျဘယ်ကဥတုပေါ်ရမလဲဗျကျုပ်တို့မိတ်ဆွေကြီးဦးမဲဟန်ပေါ်ဗျရန်ကုန်ကခမခဏခဏပြောနေတယ်ဦးမဲဟန်လားဗျအစ်စ်ပေါ်ဗျဒီလူငုတ်ကွယ်နေလားနှစ်လသုံးလလောက်ရှိသွားလို့ဘယ်များရောက်နေပါလိမ့်မလဲလို့ကျုပ်လည်းသတင်းနားဆွင့်ပြီးနေတော့မထင်တဲ့အချက်တခုမှလာပြီးတွေ့နေရတာဗျာ
ကျုပ်ကတလောက်ဝေးဝေးကြက်စားလိမ့်မယ်လို့မထင်မိဘူးဗျလူစုထဲမှာတလောက်နေကြတဲ့လူများကြားများကြားဘူးကြသလားဗျဒီတခါဘာမှုလဲဗျဒီတခါလားလိန်လေမှုကတစ်ခုဗျလူတက်မှုကနှစ်ခုဗျလိန်လေမှုကဥတ္တပေါ်ရောက်ဆောင်မှုမှတ်တယ်အစ်စ်ပဲဗျလူတက်မှုဟာဗျဥတ္တပေါ်နဲ့ဥတ္တရဲကိုတက်မှုပေါ်ဗျသူကရန်ကုန်မှာနေပေမဲ့ရွာစဉ်တစ်လျှောက်မှာတပည့်တွေအများကြီးရှိလို့ဥတ္တပေါ်ဆိုတဲ့လူကြောင့်ကြားတဲ့အခါမှာဥတ္တပေါ်ရောင်ဆောင်ပြီးသွားဖို့အကြံဖြစ်တဲ့အတိုင်းဥတ္တပေါ်ကိုတနည်းနည်းနဲ့တတ်ပြီးဥတ္တပေါ်ဖြစ်နေရှေးမကမှာအမွေကိုအချောင်ယူပစ္စည်းတွေကိုရောင်းနေတော့ဥတ္တပေါ်အစ်စ်ကိုမြင်ဘူးတဲ့ဥတ္တရဲကလာပြီးလေတော့သူ့အလိမ်ပေါ်မှာဆိုးလို့ဥတ္တရဲကိုလည်းအဆုံးစီရင်လိုက်တာပေါ့ဗျရဲရဲဆက်ဆက်ကြံလဲကြံဝတ်နဲ့လူတယောက်ပါပဲဗျာကျိုးတန်နဲ့မသေးပဲဒီတစ်ခါဖြင့်ရေဘေးနဲ့ကိစ္စချောရှာပါပြီဗျာရက်ဆက်တာမှာတော့သူ့ပြင်ပဲရှိမလဲဗျာရေဘေးနဲ့ကိစ္စချောပြီဆိုတဲ့စကားကတော့လေဟုတ်ချင်းမှဟုတ်အောင်မဲ့လူတယောက်ဗျာမဟုတ်လေဘာခံနိုင်မှမလဲဗျာကျွန်တော်တို့မျက်စိအောက်တွင်လူရောတမန်ရောညှက်သွားတာမြင်လိုက်ရတဲ့အလုပ်ကပဲမလုံနဲ့ကိုသိမ့်မော်ကြီးအရင်တစ်ခါလေမျက်စိအောက်တွင်မိသေးပါသွားသလိုလိုနဲ့တော်တော်ကြာတော့တခါပြန်ပြီးပေါ်လာဘူးပြီမဟုတ်လားဒီတခါတော့ခမားတို့မပေါ်နိုင်တော့ပါဘူးမလုံနဲ့ကိုသိမ့်မောင်ရေဒီလူကအမတန်အသက်ပြင်းတဲ့လူကျုပ်ဖြင့်သူ့လောင်းကိုမျက်စိနဲ့မြင်ရမှတေးပြီလို့စိတ်ချရတော့မှာပဲပြောဒါဖြင့်ခမားဒီကနေ့မပြန်သေးဘူးပေါ့လေတရက်လောက်တော့ဒီခံမောင်ကိုသိမ့်မောင်ထိုနေ့နဲ့ကျွန်တော်တို့ဒီရှေးမကရွာနဲ့ဥဆန်ရှာဤသဘောအလျောက်တရက်မြဆောင်းဆိုင်ပြီးရွာဤအခြေအနေကိုလှည့်လည်ကြည့်ရှုကြရာရှေးမကရွာမှာလွန်ခဲ့သည့်၁၀နှစ်ကျော်ခန့်လောက်ကမြို့အုပ်ယုံဆိုင်ခဲ့သဖြင့်ရှေးမကမြို့ဟူ၍အမည်တွင်လျက်အတော်တန်စီကားခဲ့တော်လဲယခုခါ၌မူမြို့အုပ်ယုံသည်ဝက်လက်မြို့သို့ရွှေ့ပြောင်းခဲ့ပြီဖြစ်သောကြောင့်ညစွာစီကားခြင်းမရှိဘဲရေအိုးဆင်အိုးများလုပ်ကင်သည့်လုပ်ငန်းမှတပါအခြားကြီးကျယ်သည့်လုပ်ငန်းဟူ၍ပြောပါလောက်အောင်မရှိတော့ချေရှေးခါကစီကားခဲ့ပူသောဆေးများသည်လည်းကြီးနှင့်ဖုတ်ဖုတ်ရှိနေလျက်ကက်ယောဂါသည်လည်းမကြာခဏဖိစီးနှိပ်ဆက်ခြင်းကြောင့်အယောင်းဝဲရုတ်ရော့ခြင်းရွှေ့ပြောင်းထွက်ခွာသွားကြသောရွာသားတို့မှလည်းအတော်ပင်များပြားသည့်ဖြစ်ခြင်းတို့ကြောင့်ခြောက်သွေ့ပြင်းရည်ပွေကောင်းသောရွာတွေဖြစ်၍နေလေ၏ညနေခင်းအချိန်၌ကျွန်တော်နှင့်ဦးဆန်ရှာတို့သည်အရေးရှိကအကူအညီရစေခြင်းကရွာသူကြီးအိမ်သို့တွားရောက်၍တကြီးနှင့်တွေ့ဆုံစကားပြောဆိုကြရာထို့သူမှာတော်ရွာတကြီးပင်ဖြစ်တော်လဲသတင်းစာမဂ္ဂဇင်းဖတ်ရှုခြင်း၌အလေးဝါဒနာပါခဲ့သည်ဖြစ်၍ဦးဆန်ရှာအမိကိုကြားဘူးသည်နှင့်ဝမ်းမြောက်ဝမ်းသာခရီးဥကြုံပြုပြီးအမှုနှင့်ပတ်သက်၍ဖြစ်စေမြေသည့်ကိစ္စနှင့်ဖြစ်စေအကူညီအလိုရှိပါကဝမ်းမြောက်စွာကူညီပါမည်အကြောင်းနှင့်ပြောဆိုလေ၏ရင်းကဲ့သို့စကားပြောဆိုလျက်ရှိကြစဉ်ရွာသားတစ်ယောက်သည်အိမ်ပေါ်သို့တက်လာ၍မြစ်စိတ်၌အလောင်းတစ်လောင်းကိုတွေ့ရှိကြောင်းနှင့်တကြီးအားလာရောက်တိုင်တန်းလေ၏ထိုအခါတကြီးနှင့်တကွကျွန်တော်တို့အားလုံးသည်ဥထုပ်ပေါ်ဆိုသူ၏အလောင်းပေလောဟုထိုသူနှင့်လိုက်ပါသွားကြလေ၏ရှေးမကရောအောင်တမိုင်ခန့်လောက်တွင်လူသူစုတို့သည်တစုံတစ်ခုသောအရာဝတ္ထုကိုဝိုင်းရန်ကြည့်ရှုနေကြရာရွာသူကြီးနှင့်ကျွန်တော်တို့တွားရောက်ကြသောအခါလူစုသည်ရွှေ့ပေးကြလေ၏ကျွန်တော်တို့သည်ထိုလူများဖယ်ရှားသဖြင့်ထိုအရာဝတ္ထုကိုအနည်းသို့ချင့်ကပ်ကြည့်ရှုကြရာအလောင်းတစ်လောင်းသည်တဲတောင်ပေါ်၌ပက်လက်လန်လျက်မျက်နှာနိုင်မူကငါးများကတ်ဟက်၍ထားသဖြင့်မမှတ်မိနိုင်လောက်အောင်ရှိနေကြရာအဝယ်စားတို့မှလည်းအစိတ်စိတ်အမောမောဖြစ်လျက်အယောင်အသွေးမထင်ရှားပဲရှိနေလေ၏ဥကောင်းမှလည်းသပင်ဖားရကြလျက်ရှိရာအချို့သောရွာသားတို့ကဥတုပေါ်၏သပင်မှလည်းဤမျှလောက်ပင်ရှိသည်ဟုပြောဆိုကြလေ၏ရွာသူကြီးလည်းအလောင်းကိုမြည်သည့်နည်းနှင့်တွေ့ရှိသည်နည်းဟုမေးမြန်းသဖြင့်တံငါးတယောက်ကမိမိပိုက်နှင့်ညှိ၍ပါလာကြောင်းပြောလျက်ရှိစဉ်ဥဆန်ရှာသည်အလောင်းကိုတေချာစွာကြည့်ရှုနေရမှအလောင်း၏နှက်ခမ်းကိုမှ၍အထက်သွားကိုမြင်သည့်နှင့်တပြိုင်နက်ယုံမှတန်လျာကင်းသည့်အမူအရာနှင့်ရှိလေ၏အကြောင်းမူကားဥမင်းဟံမှအထက်သွားတွင်တတက်တစ်ခုပါရှိ၍ဤအလောင်း၌ကရင်းတတက်ပါသည်ကိုမတွေ့မမြင်ရသောကြောင့်ဖြစ်လေသည်ထိုအကြောင်းကိုရွာတကြီးအားပြောပြပြီးနောက်ကျွန်တော်တို့သည်ရွာသို့ပြန်လာကြမည်ပြုရာတကြီးကကျွန်တော်တို့အားမိမိနှင့်အတူတကွပြန်ကြပါမည်အကြောင်းနှင့်ပြောဆို၍ကျွန်တော်တို့အားတခဏမျှစောင့်ဆိုင်းရန်တားပြီးလင်အလောင်းကိုတုတ်တန်တို့စောင့်ကြည့်ကြရန်ရွာသားများအား
ထန်းစင်တစ်ခုကိုပြုလုပ်เสียရွာသားတို့လည်းအလောင်းတင်၍ဖြည့်ယုံမြသာစင်တစ်ခုကိုလျင်မြန်စွာပြုလုပ်ကြပြီးနောက်အလောင်းကိုစင်ပေါ်သို့တင်မြင်ပြုစေတွင်အလွန်တရာနက်ကြေလာသောအတန်ကြီးတစ်ခုသည်အသေးနှလုံးတုန်လှုပ်ဖွယ်ရှိလောက်အောင်ဟဟပပပရုတ်တရက်ရီမောလိုက်သည်ကိုကြားကြရလေ၏ထိုတန်ကိုကြားသည်နှင့်တပြိုင်နက်အလောင်းကိုချီမလျက်ရှိသောရွာသားတို့သည်ရုတ်တရက်လွှတ်၍ချပြေးလျင်ကြက်သိန်းထကခေါင်းကြီးကဖြင့်တယောက်မျက်နှာကိုတယောက်အံ့အားသင့်ကကြည့်ရှုလျက်ရှိကြလေ၏ထိုတန်ကြီးမှာအရှိအယက်မှ၎င်းအနောက်အယက်မှ၎င်းတောင်အယက်မှ၎င်းမြောက်အယက်မှ၎င်းအနည်းရှိကြောက်ဆောင်များမှ၎င်းညီသည့်အယက်မှလာသည်ကိုညီသူမျှတွေ့တော်ချင်းကမတက်နိုင်ပဲကြက်သိန်းမှွေးညင်းထလျက်ရှိနေကြရာဥဆန်ရှာပင်လျက်နှက်ခန်းကိုကြိုက်လျက်ရှိလေ၏အောင်းချင်းပြေပြောက်သူနှင့်ပြိုင်နက်ညီသည့်အယက်မှလာသောအတန်ဖြစ်သည်ကိုတယောက်တစ်မျိုးပြောဆိုကြပြီးနောက်ထက်လောင်း၍ကြားရအောင်မည်လောဟုအတန်ကြအောင်ဆောင်ဆန်း၍နေကြပါတော့လေထက်မှန်၍မကြားရသဖြင့်ကျွန်တော်တို့သည်ပြန်လာခဲ့ကြရလေ၏လန်ခီနိုင်ထိုတန်သည်နှစ်တမျိုး၏မြည်တန်ဟူ၍၎င်းခွေတမျိုး၏ဥတန်ဟူ၍၎င်းအမျိုးမျိုးတွေးတောပြောဆိုကြလျာလူများစိတ်ချနေလောက်အောင်ညီသူမျှတွေးတောနိုင်ခဲ့သည်မရှိပေရွာသားများသည်တုတ်တန်သို့တွားရောက်ကြသဖြင့်ကျွန်တော်တို့သည်တကြီးနှင့်အတူရင်းဤနေရင်သို့ပြန်လာကြ၍ညစာတမင်းကိုတကြီးအိမ်၌ပင်စားတောက်ကြလေ၏ထို့နောက်တကြီးသည်ရှေးမကားရွာ၌တဲခိုနေထိုင်ရန်တောင်းပန်၍ကျွန်တော်နှင့်အတူလိုက်ပါလာခဲ့သောရွာသားအိမ်ရှင်အားလည်းစေလွတ်အကြောင်းကြားပြီးလျင်ကျွန်တော်တို့သည်ထုံညာ၌တကြီးအိမ်၌ပင်တဲခိုနေထိုင်ခဲ့ရလေ၏ထုံညာကကျွန်တော်တို့သည်လက်ဖက်ရည်ချမ်းများကိုတကယ်အားဖြင့်တကယ်အားတောက်ကြပြီးလျင်ကျေးရွာ၏အထုပ်ပတ်တီများကိုတကြီးကပြောဆို၍အမှုအမျိုးမျိုး၏အကြောင်းများကိုလည်းကျွန်တော်နှင့်ဦးဆန်ရှာတို့ကအပြင်းပြေစေရန်တလှည့်စီကြောကြားလျက်ရှိရာအတော်ပင်ညံ့နှက်ခဲ့လေ၏ရင်းတို့ရှိစဉ်ကျွန်တော်သည်ကျွန်တော်ဤအနည်းတို့ရှောက်လာသောကြောင်ကလေးကိုဖမ်းယူ၍ရင်ခွင်၌တင်ပြီးလျင်လေကုတ်ကိုတက်ရပြရကြောင်ကလေးသည်အိပ်ပျော်ပြီးသကဲ့သို့မိန်လျက်ရှိလေ၏။နာယီတဝက်ခန့်မြကျွန်တော်ဤအပေါ်၌ရင်ဝတ်စွာနေပြီးမှကြောင်ကလေးသည်ရုတ်တရက်ထပြီးလျင်ကျမ်းပေါ်သို့ခုန်ဆင်း၍ခါးကိုကုန်လျက်သွားကိုဖြဲကတဖြည်းဖြည်းမြည်လျက်တကိုယ်လုံးမှအမွှေးများထောင်ပြီးလျင်စိတ်ဆိုးသည့်အမူအရာမျိုးကိုပြလေ၏။ကြောင်ကလေးသည်တကားပေါက်ရှိရာသို့လှည့်လျက်မျက်လုံးများကိုပေါ့၍ထမတက်ပြူပြီးလျင်တရှဲရှဲတဖြဲဖြဲညီလျက်ရှိနေရဦးဆန်ရှာကအိမ်ပြင်ကခွေးများလာသလားဗျတကြီးကအိမ်နားကခွေးတွေတော့သူနဲ့အကုန်လုံးကစားပဲပဲတခြားကခွေးများလာလေရော့သလားဦးဆန်ရှာကနေစမ်းမအောင်ဗျကြည့်ပါအောင်မယ်ဟုတ်ပြော၍ဦးဆန်ရှာသည်နေရာမှထပြေးလျင်တကားကိုဖွင့်၍အပြင်သို့ထွက်သွားလေ၏အပြင်တို့ရောက်သည့်နှစ်ပြိုင်နဲ့အိမ်တွင်၌ကြံနေရသောတကြီးနှင့်ကျွန်တော်သည်ခွေးတန်လည်းမဟုတ်ကြောင်တန်လည်းမဟုတ်ထူဆန်းသောအတန်တစ်ခုကိုအိမ်ပြင်မှကြားရသဖြင့်ထိုင်ရာမှထကြပြေးလျင်အိမ်ရှိသို့လိုက်သွားကြလေ၏ထိုညသည်ကလဆုပ်ဖြစ်သဖြင့်လရောင်မရှိသည့်တမိုးလုံးလဲမဲနှက်သောမိုးတိမ်တို့ဖြင့်ဖုံးအုံလျက်ရှိလျာကကြယ်များ၏အယောင်ပင်ကင်းမဲ့လျက်ပိမ့်ပိတ်မဲမောင်လျက်ရှိလေ၏ကျွန်တော်တို့သည်အပြင်တို့ရောက်ကြသောအခါကြောက်ဖွယ်ကောင်းသောဟိဟောက်တံများကိုသာလျင်ကြားရ၍ဥဆန်ရှာအတံကိုတော်၎င်းဥဆန်ရှာကိုတော်၎င်းအခြားအရာဝတ္ထုကိုတော်၎င်းကြာတိတွေ့မြင်ရခြင်းမရှိလျာကျွန်တော်သည်အိမ်တွင်၌စပွဲပေါ်တွင်တင်ထားသောလက်နှိပ်တံမီကိုတရိပ်ရ၍လျှင်မြန်စွာစောင့်ခြင်းခဲ့ပြီးလျင်အတံကြားရသောမီးနှင့်ထိုးကြည့်လိုက်လေ၏ထိုအခါဥဆန်ရှာမှမြေပေါ်၌ပက်လက်လန်လျက်သူ၏အပေါ်၌ကဝတ်ဝင်တကောင်သည်လေးဖက်ခွာ၍စီးပြီးလျင်ဖွေးဖွေးဖြူသောသွားလို့ဖြင့်ဥဆန်ရှာ၏လေပင်ကိုကိုက်ဟက်မြည်ဆဲဆဲချိန်ရွယ်လျက်ရှိလေ၏ဥဆန်ရှာမှမူလက်ဝဲဘက်ဖြင့်မိမိ၏လေမျိုးကိုကိုက်ဟက်ရန်ချိန်ရွယ်နေသောဝဝင်၏ဥကောင်းကိုတွန့်ဖယ်လျက်လက်ရလက်မှမူကပတ်ရှိရာသို့ဆန်းတက်လျက်ရှိလေ၏ကျွန်တော်တို့သည်ဥဆန်ရှာ၏ဘေးအန္တရာယ်ကိုမြင်သည့်နှင့်တွေ့ရလက်နှက်များကိုဆွဲကန်လျက်ထိုတရဝါကိုရိုက်နှက်မြည်ဖြူကြရာဥဆန်ရှာကဖယ်ကြဖယ်ကြအနာမကကြနေဟုပြောသဖြင့်ကျွန်တော်မှာဥဆန်ရှာ၏ခေါင်းရင်မှရက်လျက်လက်နှိပ်တမိကိုဝဝင်၏မျက်လုံးသို့တဲ့တဲ့ထိုး၍ပေးသဖြင့်ဝဝင်သည်ဥဆန်ရှာ၏လက်ဘင်းကိုချိန်ရွယ်ရ၌ရောင်ရောင်မှမှရှိနေသည်တွင်ဥဆန်ရှာသည်ကပတ်၌ဆောင်ထားသော၆လုံးပြုတ်တနှက်ကိုဆုပ်ကံပြီး၍ဝဝင်၏ဂရင်းသို့ထိုးထည့်ပြီးနောက်ခလုတ်ဖြုတ်လိုက်ရာဝဝင်သည်လေထဲသို့တစ်ချက်မျှခ
ခုံ၍တက်ပြီးနောက်အသေးကောင်အဖြစ်နဲ့ကြလာခဲ့လေ၏အပြန်ဒုတိယပိုင်းလေးကိုဆက်လက်ပြီးတော့နားဆင်ပေးပါဦးမြတ်အားလုံးကျေးဇူးတင်ပါတယ်